Alo mày. ကျွန်တော် WhatsApp နဲ့ Moni နဲ့ chat တဲ့နေလေးပြသွားမှာဖြစ်ပါတယ်ဗျာ။ဘယ်လိုချက်လဲလိုက်ကြည့်ပြီးပါအောင်ဗျာ။ Yummy ကျွန်တော်တို့အခုအရင်ဆုံး WhatsApp ပြားလေးဖြစ်အောင် WhatsApp ပပလေးပါမယ်ဗျာ။ပြီးရင်တော့ကျွန်တော်တို့မုံချင်းချင်းအောင်လက်အတုံးလေးပြောင်းပါမယ်ကျွန်တော်တို့အခုနည်းနည်းပင်နဲ့ကြသုံးမိတ်ကိုလှီးပါမယ်ကျွန်တော်တို့ကြသုံးဖြူကိုထားပြရိုက်ပါမယ်ပြီးရင်တော့ကြသုံးဖြူတွေကိုနှုတ်ဆက်လိုက်ပါမယ်ဗျဆိုရင်တော့ကျွန်တော်တို့ရဲ့ပောင်းပစ္စည်းအားလုံးကတော့ ready ဖြစ်ပါပြီဗျ။ကျွန်တော်တို့ order ကိုစီးထည့်ပါမယ်။ပြီးွားရင်တော့ချက်တုံပြထည့်ပြီးရောစီးတက်လိုက်ပါမယ်ဗျ။ကျွန်တော်တို့ငြိုသီးချောက်ထည့်ပါမယ်။ကျွန်တော်တို့ခုလီးထားတဲ့ဝတ်သားတွေကိုထည့်ပါမယ်စာနဲ့ငယ်ထည့်ပါမယ်ဗျဝတ်သားတွေချက်ပြီဆိုရင်တော့ပုံချင်းချင်းထည့်ပါမယ်ဗျငင်းရဲ့အနံ့လေးတွေမွေးလာပြီဆိုတော့နနံပင်နဲ့ချက်တော့မြေဖြူပြီးရောအိုးပေါ်ချလို့ရပါပြီဗျအခုဆိုရင်တော့ကျွန်တော်တို့ရဲ့အရမ်းသာရှိရဲ့ချင်းချင်းဆက်ဆက်နဲ့ဝတ်သားမုန်ကြီးတင်ကြော်လေးရောရလာပါပြီဗျကျွန်တော်ဒီခင်းလေးကအရမ်းလည်းတွေ့ခုတယ်ဗျရိုးလည်းရိုးရိုးရှင်းရှင်းလေးပဲဆိုတော့အိမ်မှာလောက်စားကြည့်ဖို့အတွက် recommend ပေးပါတယ်ဗျအဲ့တော့ကျွန်တော်တို့ဒီ MM Talk Entertainment နဲ့ပြန်ဆက်တယ်ကျွန်တော် Weekly Season ပေါ်ကြရဲဆိုတော့ဒီ channel လေးကို subscribe လုပ်ထားဖို့မေးပါတယ်ဗျနောက်ထပ်ဘလို့ video လေးကိုဘလို့ပြန်ဆက်မယ်ဆိုတာလည်းစောင့်ကြည့်ပေးပါဦးဗျအားလုံးပြည့်စုံကြပါစေနောက် video မှာပြန်ပေးပါဦးဗျ Thank you.